ထိတ်ဆိုးမြောက်အောင်အခက်အခဲဘောင်းစုံနဲ့လာခဲ့ရတဲ့ Morgan Freeman မင်္ဂလာပါ Recon TV ကနေပြန်လည်ကြိုဆိုပါရစေ Morgan Freeman ကို Texas ပြည်နယ် Memphis မှာ1939ခုနှစ်ဇွန်လ1ရက်နေ့မှာမွေးဖွားခဲ့တာဖြစ်ပါတယ်။မောင်နှမ3ယောက်ရှိပါတယ်။သူတို့မျိုးယုံတမိုင်းကျောင်းကနှက်ဆိုင်ပြီးတော့တချို့တော့သူတို့ရဲ့ဘိုးဘွားတွေဆိုလို့ရှိရင်အမေရိကန်ခေတ်ဟောင်းတုန်းကကျွန်းတွေတောင်ဖြစ်ခဲ့ကြဘူးတဲ့မှတ်တမ်းတွေရှိပါတယ်။သူ့အသက်တစ်နှစ်တောင်မပြည့်သေးခင်မှာသူ့အဖွားနဲ့တွားနေခဲ့ရပါတယ်။နှစ်ပိုင်းလောက်ကြာမှမိဘတွေစီပြန်ရောက်တာဖြစ်ပါတယ်။သူကငယ်ငယ်တုန်းကနေရုပ်ရှင်ကြည့်မယ်ဆိုရင်အားလုံးကိုမိနေတတ်တဲ့ကလေးမျိုးဖြစ်ပါတယ်။ရုပ်ရှင်တွေကတရုတ်ဆောင်တွေရဲ့ဟန်အတိုင်းလဲလိုက်လို့တတ်ပါတယ်။တကယ်ကိုဗီဇပါလာတာဖြစ်ပါတယ်။ငယ်လေးကလေးကနေကျောင်းမှာကပွဲတွေပြဆွတ်တယ်ဆိုလို့ရှိရင်သူကထိတ်ဆုံးကနေပါတာပါ။ဘယ်နေရာကနေပျော်ပျော်ကြီးကိုဝင်တရုတ်ဆောင်တတ်ပါတယ်။အသက်အောင်သွားတော့လေသူ့ကိုကောလိပ်တစ်ခုကပြဆက်ပညာနဲ့ပွဲယူဖို့ပညာသင်ဆုကလန်းနာကိုခံခဲ့ရပါသေးတယ်။သူ့အမေကကျောင်းဆရာမဖြစ်ပြီးတော့သူ့အဖေကတော့စန္ဒဆရာဖြစ်ပါတယ်။သူအထက်တန်းအောင်တော့ပြဆက်ပညာကိုမရွေးနိုင်ပဲသူ့မိဘတွေကိုပြန်ထောက်ပံ့နိုင်ဖို့ပိုအာမခံချက်ရှိတဲ့အမေရိကန်လေတပ်ထဲကိုဝင်သွားခဲ့ရပါတယ်။လေယာဉ်တွေကိုပြုပြင်ထိန်းသိမ်းရတဲ့လေယာဉ်မက်ကာနစ်နဲ့ရေဒါဆိုင်ရာပြုပြင်ထိန်းသိမ်းရေးသမားအဖြစ်တာဝန်ထမ်းဆောင်ခဲ့ရပါတယ်။1955ခုနှစ်ကနေ1959ခုနှစ်ထိစစ်ထဲမှာနေခဲ့ရပြီးတော့ဒါကသူတကယ်ဖြစ်ချင်တာမဟုတ်ဘူးလို့သူလုံးဝသဘောပေါက်သွားခဲ့ပါတယ်။သူတကယ်ပြောတာကတရုတ်ဆောင်တဲ့အလုပ်ဆိုတာကိုလည်းလုံးဝတေချာသွားခဲ့ပါတယ်။ဒါနဲ့ပဲသူ1959မှာတက်ထဲကနေထွက်ပြီး LA ကိုပြောင်းအဲ့ဒီကကောလိပ်မှာပြဆက်ပညာတွေကိုတင်ယူတော့တာပဲဖြစ်ပါတယ်။တပြိုင်တည်းမှာပဲအကကိုလည်းတင်ယူခဲ့ပါတယ်။သူ့အဖေကအသေးကန်စားနဲ့တိမ်ပါသွားခဲ့တာကသူ့ဘဝအတွက်တကယ်အလဲအပြောင်းဖြစ်ပါတယ်။သူပြည့်ချင်ခဲ့တဲ့အိမ်မက်တွေကိုသူ့အဖေရှိနေစဉ်အတွင်းမှာအကောင်အထည်မဖော်ပြလိုက်နိုင်တဲ့အတွက်ကြောင့်သူပိုစူးစမ်းဖို့စိတ်ပိုင်းဖြတ်လိုက်ပါတယ်။အစပိုင်းမှာတော့သူကအကသမားအဖြစ်တစ်မျိုးပြဿနာမှာဇက်ရံအဖြစ်တစ်မျိုးနဲ့1981ခုနှစ်လောက်မှာကလေးတွေအတွက်တင်ဆက်ပေးရတဲ့အစီအစဉ်မှာဝင်တင်ဆက်ပြီးအမျိုးမျိုးကိုစူးစမ်းပြီးတော့စင်မြင့်ပေါ်ကိုရောက်ဖို့စူးစမ်းခဲ့ပါတယ်။အဲ့ဒီကာလတွေတုန်းမှာသူကပြဿနာမှာပဲတရုတ်ဆောင်နေရပြီးပျော်လဲမပျော်ခဲ့ဘူးလို့သူထုတ်ပြောခဲ့ဘူးပါတယ်။မအောင်မြင်ခဲ့တဲ့ကာလတွေဖြစ်ပါတယ်။သူရုပ်ရှင်ထဲမှာဟိုအခန်းလေးတွေစပါလာတော့1980လောက်ဖြစ်နေပါပြီ။တူကြမဟုတ်ပဲတမအခန်းလေးတွေကနေပဲစပြီးပါခဲ့တာဖြစ်ပါတယ်။ Strict Smart ဆိုတဲ့ဇာတ်ကား1980ခုနှစ်မှာထွက်လာတော့မှအဲ့ဒီအထက်မှာသူတရုတ်ဆောင်ချက်တွေကိုအတိမတ်ပြုခံလာရပြီးတော့ဇက်ပို့နေရအတွက်အော်စကာစကာတင်စီးရင်အောင်ဝင်ထွက်ခဲ့ရပါတယ်။အော်စကာစီးရင်တဲ့ပေါက်လာပြီးဆိုတော့သူ့ကိုကလန်းလာတွေလည်းစပြီးလိုက်လာပါပြီ။အဲ့ဒီလိုနဲ့တဖြည်းဖြည်းချင်းအခွင့်အရေးတွေရလာခဲ့ပြီးတော့ Driving Miss Daisy ဆိုတဲ့ဇာတ်ကားနဲ့ Glory ဆိုတဲ့ဇာတ်ကားတွေထွက်လာပြီးမှတော့သူကထိတ်တန့်တရုတ်ဆောင်ဆိုတာကိုအားလုံးလက်ခံနိုင်တဲ့အဆင့်ရောက်လာခဲ့ပါပြီ။အဲ့ဒီအချိန်မှာသူ့အသက်လည်း50ကျော်နေပါပြီ။သူဖြစ်ချင်တဲ့ဘဝအတွက်စူးစမ်းလိုက်ရတာကိုအသက်50ကြာမှပဲနေရာတစ်ခုခိုင်မာမာရတော့တာဖြစ်ပါတယ်။အဲ့ဒီနောက်ပိုင်းကတော့ကျွန်တော်တို့အားလုံးသိကြတဲ့အတိုင်းပဲဖြစ်ပါတယ်။ဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။အခုလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်အပတ်စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးဖို့မေတ္တာရပ်ခံပါတယ်။ဆက်လက်ပြီးလည်းကြိုးစားတော့အောင်ပါမယ်။နောက်ဗီဒီယိုမှာပြန်တွေ့တာပေါ့။